တို့လိုချင်တာကိုရတဲ့ပုံကိုယ်ကြီးရှိတယ်ဘာဖြစ်လို့လဲဆိုဒီလိုင်းကိုလိုက်တာသူတို့မသိလို့လိုက်တာပဲဒါနဲ့သူလမ်းကောင်တော့သူတို့သွားကြပလေစေဘုံလို့တာလိုချင်တာဘုံကဒီဒိဋ္ဌိပြုတ်ပြီးတော့အပယ်လွတ်တဲ့တရားကိုလိုချင်တယ်ယောဂီတွေရစီကျင်တယ်ဒါသူတို့ကအဲ့ဒါမဲ့နေတော့ဘုံကဒီဘက်ကိုမဆွဲသေးဘူးနောက်သူတို့ဒုက္ခနဲ့သူတို့တွေ့မှဒီဘက်လာမယ်ဒါလမ်းကြောင်းတော့ပေးတာအဲ့လိုရှိပါတယ်ဒါကြောင့်ယောဂီတွေကျင့်တယ်ကျင့်ဒါဘုံရဲရဲတင်းတင်းပြောရဲပါတယ်ဒီကလေးတွေကလည်းခုနမောင်စောတို့ဒီမကြပြူတို့ဆိုတာကလည်းဘုံပြင်မှာလာကျင့်ကြတယ်သူတို့ကျင့်လို့သဘောပေါက်လို့လည်းဘုံကိုလာပြီးတော့အတွင်းငွေကိုချင်းချခံမှုလို့ဒီလိုပွဲဖြစ်အောင်လုပ်ပေးတာဘုံမလာနဲ့ရက်တူတူလေးဘုံကစိတ်မလာဘူးဆိုတာသိတော့3ရက်ထဲပါဗျာဆိုလို့3ရက်လောက်ကတော့ငါလည်းမရောက်ဘူးတော့သွားမယ်လေဆိုတော့လာပြတယ်သူတို့လည်းသူတို့တွေကလည်းတကယ်သရာတရားတွေနဲ့လှုပ်လို့ဘုံတို့လာခဲ့ကျင့်အဲ့ဒါလောက်ကိုကျင့်ရင်အဲ့ဒီယုံနာတော့မမြင်သေးဘူးနော်ဒီဝေဒနာကိုချုပ်တာနဲ့မဲ့ရသေးတာမဟုတ်ဒါမှလည်းစိတ်ကတော့မှတ်သွားပြီဝေဒနာချုပ်တုံးကလွတ်တဲ့နေရာလို့တော့သူမှတ်ထားတာဘယ်တော့ဖြစ်မမေ့ဘူးပထမပုပ္ပဘာကမဲ့ခေါ်တယ်ပထမဝေဒနာချုပ်ပြီးတော့လွတ်တဲ့နေရာဒါပုပ္ပဘာကမဲ့ရှေ့ပြေးမဲ့ခေါ်တယ်သောတာပန်ဖြစ်မဲ့လူဟာအဲ့ဒီဝေဒနာလဲချုပ်တော့သူ့မှာစိတ်တွေချမ်းသာပြီးတော့နေတယ်အဲ့သရဂံဖြစ်မဲ့ပုဂ္ဂိုလ်တွေကြတော့လဲသူအဲ့ဒီဝေဒနာချုပ်ပြီးတဲ့အခါကျတော့သရဂံရဲ့စိတ်တိုင်းနေလိမ့်မယ်အနာဂံဖြစ်မဲ့ပုဂ္ဂိုလ်ကလည်းပဲအဲ့ဝေဒနာချုပ်ရင်အနာဂံစိတ်ကြီးတိုင်းနေလိမ့်မယ်ယဟန္တာဖြစ်မဲ့ပုဂ္ဂိုလ်ကလည်းဝေဒနာချုပ်ရင်ယဟန္တာရဲ့စိတ်တိုင်းဖြစ်လိမ့်မယ်အဲ့ဒါကိုမဲ့ပြီးတော့ပြန်ကျင့်တာကျင့်လိုက်တဲ့အခါကျတော့သူသောတာပန်နေဖြစ်ရင်ပုပ္ပဘာကမဲ့တုန်းကသူချမ်းသာရတော့ဒီချမ်းသာလေးလိုချင်လို့ကျင့်တယ်ပုပ္ပဘာမဲ့လည်းဒီသောတာပန်လည်းတည်ရောအဲ့ဒါလေးကြအောင်သူမကျင့်တော့တော့ပြီသူဒါလိုချင်လို့ကျင့်တာဒါရသွားတာဟုတ်တက္ကရာကနေမဲ့ရထားတဲ့ပုဂ္ဂိုလ်ကြတော့ပုပ္ပဘာကမဲ့မှာအဲ့လိုကြတာတော့သူသောတာပန်ကချမ်းသာရတယ်သူမလိုချင်ဘူးဟိုမှာကဒီလိုမဟုတ်ဘူးသူကတိုင်းပြီးတာသူ့မှာပေတံရှိသွားတယ်ပုပ္ပဘာကမဲ့ကပေတံရှိသွားတယ်ဘုံတော့ကလည်းဒီလိုပဲဒီလိုအကြမ်းမြင်နေဒီလိုလေးသိရှိတကိုးတွေရတော့လည်းပဲမလိုချင်ဘူးဟိုနေရာလေးပဲလိုချင်တယ်ဝေဒနာချုပ်တုံးကလွတ်နေတဲ့နေရာလေအကြည့်တက်ကလေးနဲ့ဒီခန္ဓာလည်းမရှိဘူးကြီးပြီးတော့နေတယ်ဒီခန္ဓာလည်းမရှိဘူးပဲအကြည့်တက်ကလေးနဲ့အသိလေးပေါ့မင်းတို့ပြောမယ်ဆိုအသိလေးပဲအသိစိတ်ကလေးတစ်ခုတည်းရှိတယ်ဒါဘေးကလူတွေပြောတာလေကြားတယ်နော်ကြားတဲ့ပုံမှလည်းမလိုက်ကြားတာတော့နားရှိတော့ကြားတယ်ဒါအသိလေးအဲ့ဒီအတိုင်းနဲ့နေမယ်ဆိုရင်တနေ့လုံးနေလို့ရရုပ်မှမရှိပဲအကြည့်တက်ကလေးနဲ့နေတယ်ဒါပုပ္ပဘာကမဲ့ဝေဒနာချုပ်ရင်ဒါရကြတယ်ဒါရှေ့ပြေးမဲ့ခေါ်တာပုပ္ပဘာဆိုရှေ့ပြေးမဲ့ကနဦးဆုံးရတဲ့မဲ့ပဲအဲ့ဒီမဲ့ကိုအခြေခံမလို့ဒီပုဂ္ဂိုလ်ကသောတာပန်သွားမယ်ဒီပုဂ္ဂိုလ်ကသရဂံသွားမယ်အဲ့ဒီမဲ့ကိုထောက်ပြောကြတယ်ဒါစာပေနဲ့ကျမ်းဂန်နဲ့ညှိရတယ်အဲ့တော့အဲ့ဂျားမှာဒီယုံနာကိုမမြင်ခင်မှာအဲ့ဒီဓာတ်တွေဝင်တာပဲခုနကအကြာအမြင်နဲ့သိဋ္ဌိမဟိတိလေအဲ့ဒီနာနဲ့ပဲလူတွေလောင်တင်ပြီးတော့အဖြစ်ရတာပေါ့ဒါအောင်ဓာတုဓာတုခန္ဓေပမသုတ်တံမှာရှိတယ်လူဆက်ခံရတာလို့နတ်ဆက်ခံရတာလို့ဥပုဋ္ဌာတို့လောင်တင်တာတို့ဆိုတဲ့ဒီဓာတုဆိုတာတစ်တုံးကြီးမျိုးကြောင်းကိုဘုရားဟောတဲ့အခါမှာဒါလို့ပေါ့အဲ့ဒီမှာကိုကတော့သွားတာမလန်းဖူလန်းကျင့်လာသွားတာတော့သိဋ္ဌိရှင်တကုရှင်ဖြစ်တော့လူတွေကကြည်ညိုတော့လူဆက်ခံရပြန်ရောဟိုလူကပြန်ဒီလူကပြန်သူလူချင်းနဲ့အကြိုက်တွေပေးအဲ့ဒါတွေကိုတကူကြီးတွေခေါ်ကြတာပါပဲဒါပေမဲ့ဒါလူဆက်ခံရပြီနောက်ကြတော့သူ့နဲ့တကူကြီးလာလို့ဝင်လင်းပြူလာရင်နတ်ဆယ်လိမ့်မယ်နတ်ဆိုတာသမုဒိနတ်တွေအခုအစိုးရတွေဆိုတာဒါသမုဒိနတ်တွေသူကသေဆိုသေးတယ်မင်းချောင်းထဲဝင်ဆိုဝင်ရတယ်သမုဒိနတ်တွေခေါ်တယ်အဲ့လိုပုဂ္ဂိုလ်တွေကကိုးကွယ်ရင်လည်းနတ်ဆက်ခံရပြန်ရောဟုတ်ပါလူဆယ်တယ်နတ်ဆယ်တယ်ဆိုတာဒါတွေဓာတုခန္ဓာမှာသုတ်တံမှာရှိပါတယ်အဲ့လိုပဲဘုံဘုံတို့ဒီလိုရလာပြီးတော့ ਨੇ မဟုတ်ဘူးဆိုတော့သိတယ်ဒါဒီပစ္စည်းတွေကလည်းဒီဟာလေးလည်းရတယ်သွားကျင်နေသွားလို့ရတယ်သိကောင်းတယ်လောကနေနဲ့ဆိုတော့ဘုံဘုံတို့တာဂေတမှာနေတယ်ဘုံဘုံမိဘတွေကညောင်တုံးမှာနေတယ်ငါအမေတွေရှင်ငါသွားဦးမယ်ဆိုပြီးတော့သွားသူတို့ဘယ်ရောင်ဝက်ထားလဲဘာလုပ်နေတယ်ဘာစကားပြောနေတယ်အကုန်သိတယ်ရုပ်တရုပ်ကဟိုမှာသွားထိုင်နေကိုတော့သူတို့မမြင်ဘူးပေါ့
သူတို့တော့ကိုမြင်တယ်အဲ့ဒါလို့ပေါ့ရုပ်တရုပ်ကတခါလဲကိုလုပ်လို့ရတယ်ဒါမှမဟုတ်ဟိုရှိကြတဲ့ကလားတွေပက်ကီအကျင့်ဆိုတာရှိတယ်ပက်ကီအကျင့်ဆိုတာဘာလဲယောဂအကျင့်လို့ခေါ်မှာပေါ့တခါတော့ကိုနိုင်ရှင်နဲ့နေကြတယ်မလှုပ်ဘူးတရက်နေ့လည်းမထားဘူးတလားနှစ်လားလည်းမထားဘူးသိသွားပါလားမသိဘူးဘယ်သိမလဲဒီရုပ်တရုပ်ကအပြင်မှာထွက်နေတာသူတို့ကဒီအကျင့်ကိုပဲသူတို့ကတရားလုပ်ကြတာဘုံဘုံလည်းရခဲ့ဘူးဩဒီအကျင့်နဲ့နေလို့ရှိရင်ဟိုရုပ်တရုပ်ကသူအာဟာရကိုသူယူနေတာပဲဒါကမ္မဇယုတ်ဟိုကောင်ကစိတ်တဇယုတ်ဒီစိတ်တဇယုတ်ကကမ္မဇယုတ်ကိုသူဒီရုပ်ကိုသူပေးနိုင်တယ်စိတ်နဲ့ဖန်ဆင်းနိုင်တယ်စိတ်နဲ့ဖန်ဆင်းဘာလို့လဲဆိုအခုကလေးတွေမကြပြူတို့ဝင်လင်းတို့မောင်စောနောင်လို့လားအဲ့ဒီကလေးတွေကြီးဒီလောက်ကြီးသူပွဲကြီးကိုသူလောက်ရတာသူတို့မှသမီးတို့မမောသမီးတို့ပြောနေတယ်သူတို့ပြောတယ်တကယ်သူတို့ကြည့်တော့လေရုပ်ကလေးတွေရွှေရွှေလန်းလန်းလေးဒီလိုပွဲကြီးဖြစ်တာကိုပဲသူတို့မှဖုံဖုံတို့တာဝန်လေးကြီးတယ်ဒီတာဝန်လေးသမီးတို့ထားရတာပင်မရမပင်မဟုတ်ဘုံသမီးတို့ဝင်းတောင်သားနေတယ်ဒါပါလေပီတိရဲ့သဘောခေါ်တယ်နောက်သူတို့မစားနိုင်မတော့နိုင်ဘူးဖြစ်ရဘာဖြစ်လို့လဲဆိုတော့ပီတိဟာပြည့်စုံတယ်မတူလည်းတရားဓမ္မတွေဖြစ်ကိုယ့်အိမ်မှာအလှလူလိုများလှူနေရင်ကို့မှာမစားတော့ဘူးဒါပီတိပေါ့နော်မစားတော့ဘူးသူများတွေကျွေးနေရတာကိုပဲကလည်းဝင်းမြောက်ဝင်းတာဖြစ်တယ်သူ့မှာပြည့်စုံတယ်အဲ့ဒီလိုဒါကဒဲလောက်ကလေးဟိုမှာကအများကြီးအဲ့ဒါနဲ့အစတရားအစတထောင်သားခုနစိတ်တကြတာမစားဘဲနဲ့လည်းသူနေလို့ရစားခြင်းလည်းဟိုရုပ်တရုပ်ကစိတ်တဇရုပ်ကသူကပို့ပေးတယ်ဒါလူတွေသိတာမှမဟုတ်ပဲစိတ်တဇရုပ်ကနေဒီကိုအာဟာရရုပ်ကံစိတ်ဥဒုအာဟာရဆိုတဲ့ဒီရုပ်ကိုပြန်ပြီးတော့ပို့ပေးတယ်ဒီစိတ်တဇရုပ်ကိုဘယ်သူမှမမြင်ဘူးစိတ်ဒီကောင်းတယ်မကောင်းဘူးဆိုတော့စိတ်တဇရုပ်ကပြောတာအခုထမင်းစားဟာကောင်းလိုက်တော့ကွာချက်သားကြီးကကောင်းလိုက်တာဆိုဒီရုပ်ကပြောတာမဟုတ်ဘူးခုနစိတ်တဇရုပ်ဥပါဒံရုပ်ဆိုတာရှိတယ်ဒိဋ္ဌိနဲ့ရှင်တဲ့ရုပ်တဏှာနဲ့ရှင်တဲ့ရုပ်ဥပါဒံနဲ့ရှင်တဲ့ရုပ်ဒီရုပ်ကိုဟိုပို့ဆောင်ပေးနေရတယ်ဒီရုပ်ကြီးကဓာတ်ကြီးလေးပါတုံးကြီးပဲသူတဖြည်းဖြည်းနဲ့ဖြစ်ပြက်ပြီးတော့ဟိုရင်းနာရင်သိရင်သွားမယ်တူကိုယ်နဲ့လည်းမပတ်သက်ဘူးဒီကောင်ပိုင်ရှင်မေကြီးအဲ့ဒီခုနဒိဋ္ဌိဆိုတဲ့အကောင်ကငါရုပ်လို့ဝင်ယူတယ်တဏှာဆိုတဲ့အကောင်ကတကယ်ကိုယ်ဆွဲထားတယ်ဥပါဒံသမားကလည်းတခါတော့အစွဲကြီးဆွဲပြီးတော့ခုနရုပ်တရုပ်တောင်ဖြစ်အောင်လုပ်တာဆွဲလို့သူရုပ်တရုပ်ဥပါဒံရုပ်ခေါ်တာပေါ့အဲ့ဒီရုပ်တရုပ်ကရှိတယ်ဒါနဲ့ဘုံဘုံတို့ဒီလောက်နားမလဲခဲ့ဘူးဒီရုပ်ကိုခိုင်းစားတယ်ခိုင်းကြည့်တယ်ထူးဆန်းတာပေါ့အဲလူတွေကတော့ဟုတ်သွင်းနဲ့နောက်ဘုန်းကြီးမဖြစ်သေးဘူးအဲ့မှာလည်းလုံနေတော့ဒါနဲ့အမြဲရသွားပြီဘုံနောက်ကြတော့ယုံနာနေမြင်တယ်ယုံနာနေမြင်လဲသူကရှူတယ်လို့ရတာနော်အဲ့ဒါဟောဒီအာနာပါနရှူရင်းနဲ့ရသူကလောကီလိုင်းကတလိုင်းလိုက်တယ်သူကဒီဘက်ကဝိပဿနာလိုင်းကတလိုင်းလိုက်တယ်ပညာလိုင်းနဲ့ပရမလိုင်းကဒါအောင်ဘုံတချို့ပုဂ္ဂိုလ်ကနှစ်ပင်လိမ်ပါကွာတဲ့ဥဒိရိယာပြောတယ်နှစ်ပင်လိမ်နဲ့ဘုံဟုတ်တယ်လို့နှစ်ပင်လိမ်ဒါသမထနဲ့ဝိပဿနာတွဲခေါ်သွားတာဘုံဝိပဿနာကြီးသွားတာမဟုတ်ဝိပဿနာတော့ပြတယ်တချို့သမထနဲ့သမာဓိနဲ့ကြံတော့လောကီမှာလည်းကောင်းတယ်ဒါမှသူဝိပဿနာဆက်လိုက်ရင်လိုက်နှစ်ခုကိုဘုံတို့တွဲပြီးတော့ပြသွားတာသူတို့နှစ်ပင်လိမ်ပြောတာဘုံကအပြစ်မပြောဟုတ်တယ်ပဲလက်သင်္ခံဘာလဲသမထနဲ့ဝိပဿနာတွဲဝင်ရဘုံလို့ကြံတာမလို့သမထကြီးသွားရင်လည်းမကိုမရနိုင်ဝိပဿနာကြီးသွားမယ်ဆိုလဲသမထမပါရင်မရနိုင်ဘူးဘာဖြစ်လို့လဲဆိုတော့သမထရေခွက်နဲ့တူတယ်ဝိပဿနာရေနဲ့တူတယ်ဒီရေလိုချင်ဒီရေခွက်ပါမှရသမထမပါမနဲ့သမာဓိမရှိဘဲနဲ့ပညာကိုတက်လို့မရပါဘူးအဲ့ဒီတော့ဒီနေရာမှာတခါတည်းကိုဒီရုပ်ခွက်နှံကိုလေးဝင်လာတယ်ဒါပေမဲ့ဒီဘက်ကလည်းဆက်ကျင်နေတာနော်ဆက်ကျင်တာတစ်ပိုင်းသူဖြစ်တာတစ်ပိုင်းနှစ်ပိုင်းတော့တွေ့နေတာဘာလို့မလုပ်ရမှာနောက်ကြတော့မှအဲ့မှာသင်ကိုတစ်ခါထိုင်၄နာရီဖုံဖုံတပြည့်တွေလည်းဖုံဖုံဒီလိုပြတာပဲအခုဆရာလေးတွေဦးစင်းတွေကိုတစ်ခါထိုင်၄နာရီနေ့ချိန်ညချိန်9ရက်လုံးဝမအိပ်ရကြောလေးတောင်တော့မခင်အောင်9ရက်လုံးမအိပ်ရအဲ့ဒီကလေးတွေလည်းဒီလိုကျင့်ရတာပဲဖုံဖုံလည်းဝင်ခဲ့ရတယ်အဲ့မှာကြောက်တာဗောဒီ9ရက်လုံးမအိပ်ရဘူးဆိုတော့ဖုံဖုံဘယ်ဝင်ရဲမလဲအဲ့ငယ်ချင်းတွေကလည်းဝင်မှာမင်းကသမာဓိကောင်းတာပဲဝင်မှာသူတို့လည်းပြောတယ်ဒါနဲ့ကိုယ်သမာဓိကောင်းတာပဲတကယ်လက်တွေ့ဟုတ်ချင်မှဟုတ်မှာကိုယ်လည်းမယုံဘူးအဲ့တညမှာအဲ့နေတော့မှဘုံ
ုံမောလည်းမေ့နေဒီ၄နာရီကိုလည်းစိတ်ဝင်စားဘူးလေဘာလို့ဝင်စားကြောက်လို့အခုတရားလေးလူချင်းရတယ်ပုံပုံလေးတရားထိုင်နေတဲ့ဝေဒနာတက်မှကြောက်လို့မထိုင်ရတာတရားလူချင်းရတဲ့လူကြီးပဲသွားထိုင်2နာရီတောင်တို့ရညောင်းမခံနိုင်ဘူးဆိုတော့ထိုင်နေတယ်မထိုင်နိုင်တာတွေအများကြီးပဲဒီဝေဒနာကိုကြောက်လို့မထိုင်နိုင်ကြတာလူချင်းရတာတော့အကုန်လုံးပဲဗုဒ္ဓဘာသာလူမျိုးတွေ2နာရီထိုင်ရမှာကိုကြောက်နေအဲ2နာရီထိုင်လို့လွတ်တဲ့ပုဂ္ဂိုလ်ကပြောတော့လဲဝင်းတာတယ်ဒါသူတို့ကိုယ်တိုင်လည်းမထိုင်ရဘူးအနောက်ကနေလို့အားပေးအားမြောက်လှူတယ်သူတို့ကအားပေးအားမြောက်လောက်ကြပါမင်းတို့ငါဒါနာလေးပြုပေးမယ်ဒါသူကဒါနနဲ့လာတာကိုတကယ်တော့သူကမရဲဘူးဖုံဖုံနဲ့အဲ့ဒီ4နာရီစခန်းမှာဖုံဖုံမရဲဘူးမေ့နေတယ်တနေ့ကျတော့ဘယ်လိုအဲ့မှာအိတ်နေတာဒါတရားရမှန်းလို့ဆိုပုပ်ခါလည်းသူ့ဘာသူကိုပေါ်လာတာနမိတ်တွေကညပဲအိတ်နဲ့ဖုံဖုံအိတ်နေရင်လည်းဘာလဲဆိုတော့တခါလဲမိဘကနွားကြောင်းခိုင်းတာဖုံဖုံအိမ်မက်လဲအိမ်မက်မဲ့တယ်လို့ပေါ့တကယ်အိမ်မက်လည်းမဟုတ်အိမ်မပြောတပြောလေးမှာဖုံဖုံလည်းသိနေတယ်ဟာဒီဂုံကြီးပေါ်ကနေဖုံဖုံနွားတွေကြောင်းတယ်နွားတွေကလည်းအများကြီးပဲထောင်ချီနေတာပဲဖုံဖုံအမေမိဘနာခိုင်းထားတဲ့နွားလေးဟာနနီလေးတကောင်ရဲ့အနီနဲ့အနဲ့နဲ့ကြားထားတဲ့တကောင်ရဲ့အဲ့ဒီနှစ်ကောင်မင်းဟိုလဲနွားကြောင်းဆိုလို့လွတ်ထားတယ်အဲ့ဒီနွားအုပ်တစ်ထောင်နင်းမှာအဲ့ဒီနွားနှစ်ကောင်ဖုံဖုံကြည့်နေရကိုနွားနှစ်ကောင်မျက်စိပြတ်သွားရင်ဒီနွားပြောက်သွားရင်ဖုံဖုံမိဘတွေကရိုက်မှဆိုလို့ဒါဟိုအဲ့ရတယ်မှာအိမ်မက်ထဲမှာရိုက်မှဆိုလို့ဖုံဖုံအဲ့ဒါကြောင်းနေနေရေရလည်းငတ်တယ်ရေငတ်တော့အဲ့မှာကန်းတစ်ခုမှာကိုနွားလည်းကိုကြည့်ရင်အဲ့ဒီအိတ်ရှိကိုသွားတာကိုနွားလည်းဒီနွားဦးကြီးတော့မှပျောက်သွားမှကိုဆိုအဲ့ဒါနဲ့ပဲကျွန်တော်ရေတစ်ခွက်လောက်ဆိုတော့သူကရေခွက်ပေးတယ်အဲ့မှာနွားကြည့်ပြီးတော့နွားလည်းမျက်ရှင်မပြတ်ခံဘူးကြည့်နေကြည့်ပြီးတော့ရေတောက်လိုက်တဲ့ခါမှာမျက်စိကိုရေခွက်ကအောက်သွားအောက်လည်းပြီးတော့ကိုနွားကြည့်တော့မရှိဘူးခါလည်းအဲ့ဒီနွားဦးတဲ့ဖြည့်ရရှာတာဗောဖုံဖုံကိုနွားကြည့်တယ်ကိုနွားမဟုတ်ကိုနွားကြည့်တယ်မိဘရိုက်မှာဖုံဖုံကစိုးရိမ်ပြီးတော့လိုက်ရှာဒီနွားဦးကြည့်တော့မတွေ့တော့မြက်ကူဟိုဘက်တောထဲဝင်ပြီးတော့ရှာအဲ့ဒီမှာလည်းမတွေ့ဘူးအဲ့ဒါနဲ့ပဲသွားရင်နဲ့တခါလဲတောလေးရောက်သွားတော့အဲ့တောရဲ့လက်ကောင်မှာအဲ့မတန်မှဟိုလဲစိတ်ချမ်းသာစရာကောင်းတဲ့ကွက်လက်ကြီးတွေ့တယ်အဲ့မှာဥသူတော်တယောက်ကရောက်သူကဒီပဲစီးလဲနေကလေးတဲ့ဘာကိစ္စလာလဲကျွန်တော်အဖရဲ့နွားပြောက်လို့နွားများမတွေ့ဘူးလားလို့မြဲမင်းနွားပြောက်မယ်စားကွာတဲ့ဒီမှာနေပါလားလေရှာလို့မှမတွေ့ရင်လည်းငါနဲ့နေပါလားဟာဒီလိုလည်းမနေချင်ဘူးကျွန်တော်မိဘကျွန်တော်ရိုက်လိမ့်မယ်နွားမတွေ့ရင်အဲ့လိုပဲပြောပြီးတော့အဲ့ရနိုးတော့အဲ့ဒီမှာသိနေနဲ့အတိကြီးတန်းလန်းနဲ့နိုးနေတာဟိုမှာလည်းအိမ်မက်ကိုလည်းသိတယ်နော်ဒီမှာလည်းနိုးနေတယ်နိုးနေတယ်အော်ဒါဘယ်လိုလဲအိမ်မက်ဆိုရင်လည်းငါနိုးတယ်ဆိုပျောက်သွားမှာအခုပျောက်လည်းမပျောက်ဘူးဒါဘယ်လိုလဲဆိုပြီးတော့ဘုံကအဲ့ဒါနဲ့ထပြီးတော့ကလတိုင်းမှာထိုင်ပြီးတော့ရင်သွေးသားပြီးတော့ဆက်လိလည်းတောက်တယ်အဲ့တော့ရင်သွေးသားဆက်လိသားပြီးတော့စဉ်းစားတယ်ဟုတ်ပါဘူးဒီငါအိမ်လည်းမေးပဲနဲ့ဒီကမက်တာဘာလဲဆိုလဲပေါ့ခုနကတော့ကျင့်ထားတဲ့သမာဓိအားနဲ့ညာအားသမာဓိအားတွေကနေညာပေါ်လာတာအခုလာမဲ့2ရက်3ရက်ဆိုရင်လောက်ဖြစ်ပြီလားကျင့်နေပြီလားမသိဘူးဒီ4နာရီစခန်းကိုငါဝင်မှဖြစ်မယ်ဒီနွားနှစ်ကောင်ကိုသူကပြောတတ္တရဒိဋ္ဌိဥစ္စေအစွန်းနှစ်ပါးပေါ့အလိုသိလာတယ်ဘုံမှာဒီအစွန်းနှစ်ပါးငါလွတ်ရအစွန်းနှစ်ပါးဆိုတာဘာမှလည်းမသိဘူးဘုံမှာကိုဒီညာမကိုပေါ်တာတတ္တရဒိဋ္ဌိဥစ္စေဒိဋ္ဌိဆိုတော့ဘာမှလည်းမသိဘူးတတ္တရဒိဋ္ဌိနဲ့ဥစ္စေဒိဋ္ဌိပြုတ်မယ်တဲ့ဒိဋ္ဌိဥစ္စေဒဘာလည်းမသိဘူးကွာစိတ္တန်စဉ်းစားအစွန်းနှစ်ပါးဒီလိုဆိုရင်အစွန်းနှစ်ပါးလွတ်အဲ့တော့တရားများအဲ့4နာရီတွေဝင်နေပြီလို့ဆိုသမ ्या တော်ဆိုညပဲကြီးဆိုတော့လဲသွားလို့မရဘူးလေ7နာရီ12နာရီလောက်ဖြစ်နေပြီအိမ်မက်ကမနေ့ကြမှာပဲငါတငယ်ချင်းတွေသွားပြောမယ်စရင်သွင်းမယ်ဝင်နေရင်လည်းငါမတတ်နိုင်ဘူးငါရှုံးပြီအဲ့ဒါနဲ့ပြန်အိတ်တယ်အဲ့လိုမှခေါင်းချလို့မှ1နဲ့3လေး30မပြည့်သေးဘူးမဲ့ပြန်ရောတခါမဲ့တာပဲဘာလေမဲ့လဲဆိုတော့တခါတဲ့နွားနရင်တကောင်ဟာဟိုခါလေကုံလိုက်ကွာလိုက်တခါလေလေးပဲပြစ်မိုးလင်ပြစ်လမ်းပြီးတော့ဟိုနွားရင်ကြီးပေါ့လေလူတွေဖမ်းကြတာလူတွေဖမ်းတာမရဘူး
ကြည့်နေတာနွားကြီးလည်းပုံပေါက်ပြီးတော့နေတာပဲပြေးလာလိုက်တာဘုံဘုံပြေးလာဒီနေရိုင်းဟိုကနေပြောတယ်ဖမ်းလိုက်ပါကွာမင်းဖမ်းသားစားမှာဘုံဘုံပြောတယ်ဒီနွားရိုင်းကြီးကလည်းဘုံဘုံကိုတခါပစုံပေါက်ပြက်လာတယ်ဘုံဘုံလည်းဘယ်ဖမ်းရမလဲဘုံကြီးအဲ့ဒီနွားကြီးကပုံပေါက်လဲလာရောသူ့ဘေးဖယ်ပြီးတော့အမီးဆွဲတာဘုံဘုံအမီးဆွဲနေသူခုံလိုက်ဘုံဘုံလည်းပါတယ်ခုံနေတာပဲအဲ့လိုနဲ့ခုံရင်းနဲ့ခုနလိုပဲခုံရင်းပေါက်ရင်းကနေဒီကမျက်လုံးကနိုးနေတယ်ဟိုမှာတော့ခုံပေါက်နေဒါခုနကဟိုရုပ်တရုပ်ထွက်တဲ့ဇံပေါ့အဲ့ဒီဇံရုပ်ကဟိုမှာဖြစ်နေတာနွားမှာဖမ်းနေရတဲ့သဘောအဲ့ဒီနဲ့မှမြင်လဲမြင်ရောဟုတ်ပါဘူးငါနဲ့ဘာတွေဒီညဖြစ်နေဒီနွားရိုင်းကြီးကိုငါဖမ်းရတယ်ဖမ်းတာတော့မှလည်းပဲမဖမ်းရဘူးအမိကနေဖမ်းလာတာအမိကနေဖမ်းအော်နေတော့လာကြပြိုးဟိုဖမ်းတဲ့လူတွေအော်ရင်းနဲ့နိုးသွားဩဧကနာဟုတ်ပြီစိတ်မိုက်စိတ်ရဲကိုငါဒီတခါတော့အမိဖမ်းရတော့မယ်အမေသူကသူအလိုလိုနဲ့ညံနေကပေါ်လာအဲ့ဒီညာပေါ်လာရင်ခုနအိမ်မကြီးကရှင်းသွားတခါလဲဗလာပြက်သွားတာဒီအိမ်မက်ကိုပြန်ဆင်းခြင်းစရာမရှိတော့ဘူးဟုတ်ပြီဒီပွဲမှာစိတ်မဲ့စိတ်ရဲရခုနနေရိုင်းနဲ့ဆိုးတယ်ငါစိတ်တယ်လောဘစိတ်ဒေါသစိတ်မောဟစိတ်ຢာကစိတ်ကိလေသာစိတ်ကနေရိုင်းနဲ့တော့ဆိုးနေဒီရိုင်းကိုငါဒီတခါတော့မိပြီဒီလေးနိုင်စကားငါတက်အဲ့လိုနဲ့နေဆလိတ်ကလေးတော့လဲဗာလေးတော့လဲနဲ့နှစ်ချက်ကျော်လောက်ဖြစ်တော့ညပဲအဲ့မတခါပြန်အိတ်တယ်အဲ့လိုပဲတင်းနဲ့သုံးလေးတစ်ဆယ်မပြည့်တခါမဲ့ပြန်ရောဟုတ်တော့ကောင်းတယ်နမိတ်နော်သူပြစ်လာမယ်ဆိုနမိတ်ကပေးတာဒါနမိတ်တွေမှလည်းမသိဘူးဘုံဘုံဘာတွေ့လဲဆိုတော့လူတယောက်ကလာလိုက်တာဘုံဘုံကကွင်းကြီးမှထားရင်းတာလူတော့ကအားကောင်းမောင်းတန်လူကြီးလာတာဓာကြီးနဲ့ဓမြောင်ကြီးနဲ့ကျုပ်ကဘုံဘုံကသတ်မလို့လာတာဘုံဘုံကကြည့်နေဟာဒီလူငါတတ်တော့မှာပါလားငါသတ်မလို့လာပါလားဘုံဘုံသိနေတယ်အဲ့ထွက်ပြေးအောင်လဲသူ့အားကောင်းမလားနဲ့ဘုံဘုံအားကောင်းမလားမတူဘူးဘုံဘုံမိမှာပဲပြေးလို့ကိုမလွတ်ဘူးဆိုတော့ဘုံဘုံသိတယ်အဲ့ဒီတော့ပြေးလို့မလွတ်ဘူးငါပြေးလဲသူစိတ်ဆိုးပြီးတော့ပို့ပြီးတော့တတ်လိုက်မယ်ငါမပြေးဘဲနဲ့ငါစောင့်မယ်ကြောက်တယ်သူကြောက်နဲ့ငါစောင့်မယ်ဆိုတာစောင့်သူကလည်းလာလိုက်တာဘုံဘုံကြီးကိုအိမ်နဲ့အားလိုက်ကြီးဒေါသနဲ့လာလဲပြီးရောဘုံဘုံနာလဲရောက်တော့ဦးလေးရဲ့ဘာကိစ္စလာလဲမင်းကိုသတ်မလို့တယ်ကျွန်တော်ဘာအပြစ်ရှိလို့သတ်မှာလဲမင်းကိုပြင်ပြရမယ်တဲ့ခန္ဓာကိုယ်လို့ဘာလို့ပြင်မှာမင်းလည်းပင်ဖြတ်မလို့လားဟာကျွန်တော်လည်းပင်ဖြတ်ရင်ကျွန်တော်သေသွားမှာပေါ့ဘုံဘုံကအသနာခံရတယ်သူကလူမိုက်ကြီးကိုကျွန်တော်လည်းပင်ဖြတ်ရင်ကျွန်တော်သေမသေးဘူးတဲ့ဘာဒါမြင်လည်းပင်ဖြတ်ပါလို့မင်းရဲ့ဒီခေါင်းတွေငါပြင်ပြစ်မယ်တဲ့ပြင်ပြီးတော့ဘာလို့ပြန်တက်မယ်ပြန်တက်တဲ့ကျုပ်လည်းပင်မှာအနေယူကြီးဖြစ်မနေဘူးလားဘုံဘုံကလည်းစစ်ဆက်မေးတယ်မဖြစ်ဘူးတဲ့မဖြစ်ရင်လို့မသေးရင်လို့ပေါ့လေသေလည်းမသေးဘူးတဲ့လေဘင်းကအမာရောလည်းမပြောကဲမပြင်းလဲသတ်ပြအောင်လို့ရဆိုတာကလေဘင်းကြီးဖြုတ်တယ်အမလေးခေါင်းကြီးသူယူသွားတာဒီမှာငုတ်တုတ်ကြီးပေါ့လေအမဖုံးမဓာကြီးကိုသွေးကြောတွေသွေးလွန်သေးမှာဆိုလို့အမလက်နဲ့ဖိတာဒါဖုံးဖြစ်ဖို့ဘုံကသူပြင်းနေတာပြင်းနေတယ်လို့သိတယ်မမြင်ရဘူးဘုံခေါင်းကြီးပါသွားတာကိုမျက်လုံးကသူခေါင်းနဲ့ပါသွားတော့ဘုံဘယ်မြင်ရငုတ်တုတ်ထိုင်စောင့်နေရတယ်မှောင်မိုက်ရှိတယ်နောက်လဲကြောင့်မင်းလက်ဖဲတဲ့ပြီးပြီလားလို့မမြင်မဲနဲ့ပြောရပြီးပြီလားပြီးပြီကွာလေသူကခေါင်းပြန်တက်ပြီးတော့သူကဒီလိုလက်ကိုလက်ဘင်းပုတ်ပလိုက်ဘာမှမရှိတော့ပါဘူးဆိုအဲ့လိုပြောနေလက်ဘင်းပုတ်နေတယ်နိုးပြန်ရောအဲ့တော့3နိုင်လောက်ထိုးသွားအဲ့လိုပြန်ထွက်လာတာပဲထွက်လာပြီးတော့စလိကေမင်းကြီးတဟုတ်ပါဘူးငါဒီညလည်းတညလုံးမရအောင်ဒီခေါင်းပြတ်သွားတယ်ဆိုတော့ဘာလဲဒီလူကြီးကလာတယ်ငါခေါင်းလာပြတ်တယ်ခေါင်းပြစ်မယ်လို့ပြောတာဘာအဓိပ္ပာယ်လဲအဲ့ဒီနေရာမှာညာအဝိဇ္ဇာဆိုတဲ့ခေါင်းဒီဘဝမှာပြတ်ရမယ်ဆိုတဲ့ညာပေါ်လာဟာဟုတ်ပြီဒီအဝိဇ္ဇာခေါင်းပြုတ်ရင်ငါအကုန်လွတ်ပြီဆိုတာသိပြီးတော့လို့ဝင်းမြောက်လိုက်တာဘာမှမဖြစ်သေးတယ်အဲ့ဒီအဓိပ္ပာယ်ကိုသူ့ဘာသူညာနဲ့ပေါ်သွားတာဖုံးဖုံးကလောက်ရတာမဟုတ်ဘူးသူ့ဘာသူညာနဲ့ပေါ်လဲပေါ်ခုနအိမ်မက်ဒီလည်းဘယ်လိုမှမရှိတော့ဘူးဖုံးဖုံးမှာဆုံးဖြတ်ချက်ချမနဲ့သွားမယ်3 နာရီကထိုးနေအဲ့တောင်မအိတော့ဘူးဖုံးသွားကျင်နေတာစိတ်နော်စိတ်ကတကူကအဲ့ချင်တဲ့စိတ်မရှိတော့မနဲ့ပဲလေရောက်တော့မလေးမနဲ့6 နာရီဆိုရင်တ
တငယ်ချင်းတွေကအိတ်နေကြတော့ဘယ်နိုးမလဲစောင့်နေရတယ်တခါတည်းဒီအိမ်ကနေနောက်လေကြောက်စပိန်လေးစီပြီးတခါလိုက်သွားဘုံဘ9ရက်ကွက်သူတို့က4ရက်ကွက်နေတယ်နောက်6ရက်ကွက်မှလည်း1ယောက်ရှိတယ်အဲ့ဒီတော့9ရက်ကွက်1ရက်ကွက်မှာ1ယောက်2ယောက်ရှိတာဒါမင်းနဲ့ဟိုတရားပွဲမှာကြတော့လူပေါင်း2000လောက်ဖြစ်တယ်လာတဲ့အခါကျတော့လည်း1ရက်ကွက်မှာ2ယောက်ဆင်း3ယောက်ဆင်းအဲ့ဒါလို့အဲ့ဒါနဲ့ပဲဟိုလင်းဟာလို့မနေ့ပဲလေရောက်သွားမေးတော့4နိုင်စခန်းပြီးပြီလားဟာနှစ်ဖြင့်ရပဲလူတော့တယ်ဟာစင်းရင်သွင်းလို့ရဟာမင်းဝင်မယ်ဆိုသွင်းလို့ရတာဗောတဲ့အေးသွင်းမှာကွာငါဝင်နေတယ်ဆိုတော့သူတို့ကလည်းဝင်းသာအားရပါဘုံလုံးလည်းသူတို့ကလည်းဒီသဲမှာဆိုရင်ဟိုလူကြီးပိုင်းတွေကိုငါလူကြီးပိုင်းပြောလိုက်မှလည်းရတယ်တဲ့မင်းဆိုရင်လူတိုင်းအသိပါအဲ့ဒါနဲ့စိတ်အေးသွားတာဗောရပြီဆိုအဲ့ဒါခွင့်15ရက်ယူလိုက်တယ်အဲ့ဒီကျမှယူပြီးတော့ဒီပွဲမှာတော့ဒီလိုနမိတ်တွေတွေ့တော့ငါရပြီဆိုတော့ဘုံဘုံဒီသရာတွေတက်တာပေါ့သရာတက်ပြီးတော့ခွင့်နေယူခွင့်ရလဲဟိုဘုံဘုံမှာလုတ်သက်ခွင့်လည်းမရှိတော့ဘူးကုန်ပြီရှောင်းတခွင့်လည်းပြောစရာမရှိဘူးလက်စာမေးချတာပဲဘုံဘုံလည်းမရရင်ဒီဒီတရားရဖို့ပဲအရေးကြီးတယ်တရားကိုထမင်းစားသလိုစားတာဘုံဘုံလူချင်းနေတာပဲတရားအဲ့ဒါနဲ့ပဲ4နာရီစကန်တက်တော့တာရှူတာပဲရှူရတယ်ဒီလောက်ရတာတော့ရှူတာပဲဖုံးတော့ရှူဆိုရှူနေတာပဲအဲ့လာလေးတထိုင်လိုက်လဲရှူခန္ဓာကြီးကလေလှက်မကြည့်နိုင်ဘူးရှူနေရတာနဲ့ပဲတခါတည်းကျရင်စိတ်ကထွဲပြီးတော့ဒီမှာတရားကျင့်နေတာဟိုရုပ်တရုပ်ကအိမ်ပြန်သွားတယ်အိမ်မှာသွားလက်ဖေးတော့ဒီရုပ်ကြီးကဒီမှာကျင့်နေတာသူကလှုပ်လို့ရတယ်ပင်မသွားရင်လေဒီရုပ်ကြီးကဝေဒနာနာသူကခွာထွက်သွားကြဟာတော့ကြတယ်ဗျမနာဘူးဒီမှာတော့ရှူနေတာတော့ရုပ်ကြီးအခွန်ကြီးရှူကြနေခဲ့တာသူကဟိုမှာသွားနေတာအဲ့ဒါရတော့သက်သာ9ရက်တိုင်နေတာတော့ကလားကြီးတယောက်ကဖုံဖုံရှိအောင်ကလားတယောက်ရှိတယ်သူကဖုံဖုံကြည့်ပြီးတော့စိတ်သဘောကျတယ်ဖုံဖုံအငယ်ဆုံးကိုအဲ့တော့24နဲ့သားသူကကြည့်ဒီကုံလေးက29နဲ့သား20ဟုတ်တယ်29နဲ့ဒါရောက်တယ်ဒီကုံလေးကထလဲမထဘူးတစ်ခါတိုင်း4နာရီဒီနေရာလေးမှာသူတိုင်းတော့သူကျင့်နေတယ်ငါတို့ကမှအိမ်ခဏပြန်နေသူမပြန်ဘူးကားတွေကလည်းပြောပြန်နေရှိတယ်ပို့ပေးတယ်ဘုံမမပြန်ဘူးဘုံမဟိုလိုဖြစ်ရမယ်ဒီနမိတ်သုံးခုကိုဘုံမကလည်းမက်တာတနေ့ပြုတ်သွားငါပို့လို့မရဘူးဆိုအဲ့မှာကျင့်အဲ့ကလာကြီးကဘုံဘုံကြည့်ပြီးတော့အထင်ကြီးနေ6ရက်မြောက်လောက်ကြတော့သူကလာမေးတယ်ဘုံဘုံကအဲ့ဒီတော့26နှစ်လောက်သူက50လောက်ရှိပြီဟောကလာကြီးကလည်းအဲ့မှာလာမေးတယ်ငါတို့တဲ့သူရှေ့မှာဟိုလည်းပလင်မဲရှိတော့လေမစင်သံဃာစင်မဲရှိတော့တယ်သူ့နောက်မှာဘုံဘုံအနောက်မှာတော့လူတွေအားရဘုံဘုံကအရှိဘာလို့နေလဲဆိုတော့ဟိုအနောက်မှာနေခိုးကြောင်ခိုးဝဲလုံလုံအားကြည့်လို့အနောက်မှာနေလွတ်လပ်တာဟုတ်သူကလှုပ်ချင်လဲရတယ်ပြုတ်ချင်လဲရတယ်ဟိုအနောက်ကလူတွေပြောတာမဟုတ်ပါဘူးဘုံဘုံဖြစ်ခဲ့တာပြောတာဘုံဘုံဖြစ်ခဲ့တာပြောတာပါအနောက်မှာနေတော့ကိုယ့်ကိုမယုံဘူးအဲ့တော့ရှေ့ဆုံးတက်တာတော့မလှုပ်ရဲတော့ဘူးပေါ့ဒါကိုယ့်ကိုလည်းလှုပ်နေတယ်ပေါ့အဲ့ဒါနဲ့အရှိမတက်နေတော့ကလေးကြီးကစဉ်းစားဒီကုံလေးကအိမ်လည်းမပြန်ဘူးတော်လိုက်တာဒီကုံဝေဒနာချုပ်သွားရင်တူတယ်ဖုံးဖုံးမေးတယ်အဲ့တော့ဟိုခဏနားရက်ကလေးမှာနားတဲ့အချိန်လေးမှာငါတူရဲ့တဲ့ဝေဒနာချုပ်ပြီလားတဲ့ဟာဦးလေးကျွန်တော်မချုပ်သေးဘူးအမောင်တော့အကုန်လုံးလွတ်နေတယ်ဘုံကလောဘတွေကြီးနေတာခမစ္ဆာလို့ဆိုလောဘတွေနင့်ကြီးနေတယ်တရားပေါ်မှာလည်းလောဘရှိတယ်နော်အလိုတွေကလည်းသိပြင်းနေတာဘုံကအဲ့ဒါနဲ့ဦးလေးရဲ့ကျွန်တော်ဝေဒနာမချုပ်သေးဘူးလို့မင်းဒီလောက်ထိုင်တာကြည့်တယ်တဲ့မင်းငါတို့ပြီးတော့လေမင်းမပြီးဘူးထိုင်နေတာပဲတဲ့ဒါဝေဒနာချုပ်လို့မင်း4နာရီ5နာရီထိုင်နေတာမင်းဝေဒနာတစ်ခါတလေ4နာရီ5နာရီထိုင်ပြီးတော့လေဟိုနောက်4နာရီနဲ့ဆက်သွားတာဘုံကဒါနဲ့နာရီအချိန်မှမှတ်ဘူးဘုံတော့ငါတော့ဘယ်နှနာရီရဘယ်နှထိုင်ရမတော့မှတ်ဘူးတရားဟုတ်တာကိုတထိုင်မှာတရားသိဖို့ပဲရေးကြည့်တယ်ဒီအသိပဲဘုံတော့လိုချင်တယ်အထိုင်နေနာရီတွေဘာတွေမလိုချင်ဘူးသူ4နာရီပဲ4နာရီပြည့်ထိုင်မှာပဲ4နာရီကကြော်တော့လို့ကောင်းလဲဆက်ထိုင်တာပဲဆက်ထိုင်နောက်နာရီဆက်လဲဆက်မှာပဲဟာဘယ်နှနာရီရှိပြီမတွေ့ဘူးကိုတရားသိဖို့ပဲအရေးကြီးနေတယ်
အဲ့ဒါလိုလုပ်လိုက်တော့ तू ကနေပါဟာကောင်းလေးလေမင်းဒီလောက်ထိုင်တာဝေဒနာမကျွတ်သေးဘူးလေလို့ဦးလေးကျွတ်လားဦးလေးကျွတ်ပြီတဲ့ဟာဦးလေးရဲ့ဒီလိုဆိုရင်ဝေဒနာကျွတ်ရင်ကျွန်တော်ပြောပြပါဘယ်လိုကျွတ်လဲကောင်းလေးတဲ့ရှူထားနော်တဲ့ သူကရှူထားတယ်တဲ့ရှူထားတယ်ကြာကြာလေးနေတယ်တော့တဲ့အောက်ကဝင်လင်းရတဲ့ညောင်းနေပေါ့ကွာတဲ့ညောင်းနေတင်းတယ်သူကကလားသိစကားမပြောတတ်ညောင်းနေပေါ့ကွာတဲ့ညောင်းတော့မလှုပ်ချင်ဘူးလားလှုပ်ချင်တာပေါ့မလှုပ်နဲ့ကွာတဲ့ဒီကရှူထားရင်ဒီကောင်ရတဲ့ဒီမှာမနေဘူးတဲ့ဟိုဆင်းသွားတယ်တဲ့ဟိုဆင်းသွားရင်ကလားကြီးလေဒီကနင်းရှူရတယ်ရှူရင်သူကဒီပြန်တက်တယ်ဒီကောင်ကလည်းရှူတယ်တော့ကလားကြီးရရှိသေးလားမြတ်ဘတ်ဆိုသွားကတ်နေရောဟဲ့တဲ့ကလားကြီးဒီမှာနင်းရှူရတယ်တဲ့ကျွေးစားအဲ့ဒါရှူသွားဒီပြန်ရောက်လာတယ်အဲ့ဒါဒီကျတော့ဖုံဖုံသိတယ်ဩဒါစိတ်ကိုသူပြောတာဆိုတော့ဖုံဖုံသိတယ်ဒါဟုတ်တော့အဲ့ဒီတော့လေးတဲ့ဘာနဲ့တူလဲဆိုတော့ကွာတဲ့မင်းတို့ဗမာလူတော့ငါမပြောတတ်ဘူးတဲ့ဥပမာငါပေးမယ်အိမ်မှာငါချက်တိုင်းဟင်းချက်တိုင်းခွေးတကောင်ခုစားတယ်ကွာငါစားမယ်လို့ဟင်းရမရှိဘူးတဲ့သူဥပမာပေးပုံလေဟင်းမရှိတဲ့အခါကျတော့ဒီခွေးဘယ်ကလာတယ်လို့ကြည့်တာတခါတည်းကိုခွေးကနောက်ခွေးပေါက်ကတက်လာတယ်တွေ့တယ်တခါလည်းသူ့ရိုက်မယ်လို့တော့ပြေးရောကွာတဲ့ငါမရိုက်လိုက်ရအဲ့တော့ခွေးကအရင်တော့ရဲရဲတင်းတင်းငါမရှိဘူးဆိုစားတယ်အခုတော့ချိန်မှန်းသိတော့ဒီလူရှိတယ်ဆိုတာသိတယ်နောက်လာတော့ရဲရဲတင်းတင်းမှာဟိုကြည့်ဒီကြည့်နဲ့လာတယ်စိတ်ကလေးကိုသူပြောတာဒီစိတ်ကလေးကပေါ့လေသူကဒီဝင်လေထွက်လေတွေပေါ်မှာသူအကက်ခတ်ထားတယ်တဲ့ရမ်းမလုပ်တော့ဘူးတဲ့အကက်ခတ်အဲ့တော့ဝေဒနာရှိသွားကြည့်မယ်ဆိုရင်ပြန်ကတ်တယ်တဲ့ဒါဝေဒနာပြင်းလာတော့ကြားတယ်တဲ့အဲ့တော့ဘာနဲ့တူလဲဆိုတော့ကွာတဲ့ဒီခွေးမိရောမင်းကဟိုဘက်ကနေငါဒီဘက်ကနေပဲခွေးဝင်လဲဆိုတော့တကားပိတ်နှစ်ယောက်ရိုက်မယ်ဆိုဘူးတော့မင်းကငါပေါ့ကွာတဲ့ဒီခွေးကိုရိုက်ကြတယ်ငါပဲလာရင်ငါရိုက်မင်းပဲလာရင်မင်းကရိုက်နှစ်ယောက်ရိုက်လိုက်တော့ဒီခွေးကမမတော့ဝေဒနာနဲ့အာနာပါနာကိုပြောတာဝေဒနာရိုက်ထုတ်လိုက်အာနာပါနာရှူတာရိုက်ထုတ်လိုက်ဒီစိတ်ကလေးကိုလေဖြစ်နေတာကိုသူဥပမာပေးတာပါအဲ့တော့ခွေးတဲ့လူနှစ်ယောက်ကဝိုင်းရိုက်လိုက်တော့ဟိုရိုက်ဒီရိုက်ရတော့ခွေးကမခံနိုင်ဘူးတဲ့မခံနိုင်တော့ပြုံးဆိုသူကအလဲမှာဝင်ဝစ်လိုက်တယ်ကွာဘဝင်ကိုပြောတာသူဒါဘဝင်လို့သူကမပြောတတ်ဘူးအလဲမှာဝင်ဝစ်လိုက်ဒုနှစ်ယောက်ကြားမှာဝင်ဝစ်လိုက်တယ်ကွာသူဥပမာပေးပုံလေးနော်ခလာကြီးကဝင်ဝစ်လိုက်တဲ့အခါကျတော့တဲ့ခွေးကနည်းနည်းသက်သာသွားတယ်စဉ်းစားချိန်ရသွားတယ်ဟိုသွားရင်လည်းငါရိုက်မှာပဲဒီဘက်သွားလည်းရိုက်မှာပဲအဲ့ဒီတော့မဖြူမထူးဘူးဒီအလဲကနေပြီးတော့ပဲဖောက်ထွက်မယ်ဆိုတော့သေသေးကျေးဆိုတခါလေးကိုအလဲကနေထွက်သွားတယ်ကွာတဲ့အဲ့ဒီကဦးလေးမှာဝေဒနာမရှိတော့ဘူးဒီဘုံဝင်ချုပ်တာကိုသူပြောဘုံဝင်မပြောတတ်ဒီဘုံဝင်မှာဒီစိတ်ကလေးကဟိုရောက်ဒီရောက်နေဘုံဝင်မှာကြက်လာတယ်လေးလာပြီးတော့ဘုံဝင်မှာတခါလေးကိုပူအောင်လာမယ်ပူလာမယ်အဲ့ဒီနေရာမှာအဲ့ဒီဘုံဝင်ပြုတ်သွားတော့ဗလာဖြစ်သွားအဲ့ဒီနေရာမှာကလာကြီးတွေတဲ့အရန်ချမ်းသာတယ်ကွာတဲ့ဒါပြန်ဦးလေဒီဝေဒနာနောက်ပြန်တက်လာတက်ဘူးကွာဟာတက်ဟုတ်ပါလားကျုပ်ဖုံးဖုံးမှတော့တက်နေတယ်2 နာရီ 3 နာရီလည်းထိုင်နိုင်တယ်ဒါနဲ့ဝေဒနာတက်နေတယ်4 နာရီ 5 နာရီထိုင်နိုင်တယ်ဝေဒနာတက်နေတာပဲသူကမဟုတ်ဒီပူရတင်းနာတောင်းတာပျောက်တယ်ဆိုတာကိုဖုံးဖုံးကသူများတွေလည်းအကုန်ချုပ်တယ်မေးလိုက်နေသူချုပ်တယ်ပြောတယ်ဖုံးဖုံးကမချုပ်ဘူးအဲ့ဒီမချုပ်လို့ကိုဖုံးဖုံးကလည်းသေးသေးမဲမဲလိုက်နေတာသူတို့2 နာရီသူတို့4 နာရီ 4 နာရီပဲအဲ့ဒီမှာ9ရက်လိုက်နေအဲ့မှာလည်းသူကချုပ်ကြောင်းပြောတော့တဲငုဆရာတို့ကြီးဆင်းလာရောဖုံးဖုံးကကလာကြီးပြောတာကိုသဘောကျပြီးတော့တဲဟိုနဲ့ဖုံးဖုံးတို့စခန်းဝင်တဲ့လူပေါင်းဟိုလင်းလောက်ရှိမှာပေါ့1500လောက်ရှိလိမ့်မယ်ဒါအနည်းဆုံးပွဲ4 နာရီမို့လို့မတက်နိုင်တဲ့ပုံကိုကြောက်ပြီးတော့မတက်တဲ့ပုံကိုတွေမဲ့1500လောက်ရှိဒီမဟုတ်လဲအဲ့ပွဲကိုတက်တာအဲ့တော့ဘေးရတခါလူ150လောက်ကလာပြီးကလာကြီးပြောတာကိုသဘောကျပြီးတော့လူတိုင်းသူပြောတာကကိုဖြစ်တာနဲ့တူးနေတာပေါ့ဒီမှာခွေးနှစ်ကောင်လူတစ်ယောက်ကရိုက်ပြီးဟိုခွေးတစ်ကောင်လူနှစ်ယောက်ကရိုက်ပုံနေဒီစိတ်တစ်လုံးကိုသူကတင်ပြောတာဒါစိတ်လို့သူကမသိဘူးဖြစ်ပုံကိုဥပမာနဲ့သူကပေးပြောတာအဲ့တော့ဘေးရလူတွေကလည်းသဘောကျတာပေါ့ဝေဒနာလိုက်တဲ့လူတိုင်းကသိနေတယ်ဒီသူပြောတဲ့စကားအတိတ်ပဲအဲ့ဒါပြောရင်ကနေပြီးတော့တင်းကိုဆရာတို့ကဆင်းလာရောဘုံဘုံလို့ရှိဟိုဒါယဟန္တာကြီးပေါ့သူဆင်းလာပြီးတော့ကဲဦးလေးတို့ဆရာတို့ရှောက်ကြည့်တယ်ဆရာတို့ကအရှိမတက်လာကြဟိုလည်းပရိသတ်ကလည်းကလာကြီးပြောတာကိုနားထောင်ကြတော့လာပြီးတော့နေတာလဲလူ580 100လောက်ဘေးနားမှာဝိုင်းအဲ့မှာဆရာတော်ကြီးကိုသူကကလားလို့ရှိခိုးတာပေါ့ဝင်ရကြီးမှောက်ပြီးတော့ဆရာတော်ကြီးရဲ့ဒီခြေပမို့ကိုသူနှစ်ဖူးနဲ့ပုတ်တာပေါ့ဝင်ရမှောက်ခြင်းနဲ့
ဟုတ်ပြီတော့ဒါသူတို့ရှိခိုးတာလို့ပြောတာပဲအဲ့ဒါမှပြီးလဲပြီးရောသူထိုင်တယ်ဆရာတော်ကအဲ့တော့ထိုင်ပြီးတယ်တခါကြီးတဲ့ဘာလူမျိုးလဲကလေးလူမျိုးပါဗျာဟောကလေးအခုဒါဖြင့်ရင်တခါကြီးဝေဒနာချုပ်ပြီလားတဲ့ချုပ်ပါပြီဗျာကဲချုပ်ချောင်းဟောစားများဆိုတော့ခုနကတော့လို့ပဲဒီဥပမာသူပေးတယ်ဒီခွေးတကောင်နာပုံနေဒီမှာရှူရတယ်ရှူတဲ့အပေါ်ကနေပြီးတော့ဒီလွတ်တယ်ဒါရှိသေးလားလို့သွားကြည့်ရင်ဒါကလာကြီးခံပုံနေသူပြောပြအဲ့ဒီကနေခုနခွေးနှစ်ကောင်လူနှစ်ယောက်ကိုခွေးတစ်ကောင်ရိုက်လို့အဲ့ဒီခွေးရတခါလဲအလေရနေပြီးတော့ထွက်ပြေးပုံနေသူပြောပြအဲ့ဒီဒီဝိညာဉ်ချုပ်ပါတယ်တဲ့ဆိုတာကောင်းပြီတဲ့အတုပအောင်မြင်လည်းမြင်ပါတယ်တဲ့အိမ်အောင်ရှိတယ်ရှိတယ်အခုပဲရှိတယ်ရှိတယ်ကလေးပဲနဲ့9ယောက်သူကတာဂိတ6ယောက်ပါအဲလှမ်းကြည့်စမ်းများသူကကြည့်ဘာတွေ့လဲအတုပပါဗျာတဲ့ကလေးတွေကကြည့်စမ်းအတုပပါဗျာရွှေတကုံမရကြည့်စမ်းများတယ်သူကကြည့်အတုပပဲဗျာဆိုဘုံကမကြိုက်ဘူးရွှေတကုံဘုရားကိုအတုပပြောတယ်ဘုံကယူထားတာကရွှေတကုံဘုရားအုတ်အင်္ဂလိပ်ထုံးကြောက်တင်နဲ့လောက်တာလားအတုပဆိုတာကျုပ်ကကျုပ်ထင်တာကပုတ်တယ်ပွားတယ်ပေါ့ဗျာလူသေးကောင်အတုပလို့ဘုံယူတာအယူမပုံတော့သူတို့ယူတာကအမှန်ဘုံကကိုကအတုပဆိုတာပုတ်တာပွားတယ်ယူထားတာပေါ့အဲ့ဒီတော့ဘယ်နဲ့ရွှေတကုံဘယ်နဲ့ပုတ်တာပွားတယ်ရှိရမလဲအုတ်အင်္ဂလိပ်ထုံးကြောက်တင်နဲ့လောက်အဲ့ဒါတော့လက်သက်မခံချင်ဖယားသွားထိတာပေါ့ဗျာဖယားကိုထိတော့ကျုပ်ကလည်းမခံချင်ဒါပေမဲ့ဆရာတော်ကြီးဟန်းနိုင်ကြီးနဲ့သူပြောနေတော့ဘုံနားထောင်ရတော့ပေါ့အဲ့ဒါရွှေတကုံကအတုပပါဗျာတဲ့ပြောလဲပြီးရောဘယ်လိုပြောတယ်မှလဲဆရာတော်ကြီးကိုလက်ညှိုးထိုးပြီးတော့အရှင်ဘုရားကိုတဲ့အခုပရိသတ်တွေကသင်းကူထင်တယ်မဟုတ်ပါဘူးတဲ့ဆရာတော်ကြီးဒေပြောတာသူကလည်းကလာဆိုရဲရဲတင်းနဲ့အမှန်ကိုပြောတယ်အရှင်ဘုရားသင်းကူနဲ့အားလုံးကလူတွေကသိကြတယ်မဟုတ်ပါဘူးတဲ့ဒါပြန်ဘာတော့တကကြီးဒါအတုပကြီးပဲတဲ့ဆရာတော်ကြီးကိုတကက်ကလည်းဆရာတော်ကြီးကိုပြောတာယဟနာကြီးအတုပပဲတဲ့သင်းကူဆိုတာခုနဝေဒနာချုပ်တာတွေဒီအတုပမြင်တာလို့ပြတာအဲ့ဒါသင်းကူစစ်တယ်အခုမြင်နေတာသင်းကူမဟုတ်အတုပကြီးတဲ့အဲ့ဒီတော့ဆရာတော်ကြီးလည်းသာဓုခေါ်ပြီးတော့ကြားကြလားတရားဓမ္မတို့တဲ့ကလားကဗမာစကားပြောတယ်တဲ့ကျုပ်တို့ဗမာတွေကကလားစကားပြောတယ်ဒါတော့ဆရာတော်ကြီးကိုယ်တိုင်ကျုပ်တို့ဗမာတွေရတဲ့ကလားစကားပြောတယ်လေဘာလဲအနိစ္စဒုက္ခအနတ္တပါဠိရလာတယ်ပါဠိဒီဘုရားလက်တွေကကလားတွေရနေပြီးတော့ပြောတဲ့စကားတဲ့အခုကလားကြီးပြောတော့လဲသူကဗမာစစ်ပြောသွားတယ်အဲ့ဒီတော့ညမှာဟောမယ်ဆိုပြီးတော့ကလားလေးတရားရသည်ဆိုပြီးတော့တိတ်ကူတွေထွက်တာမနေရွယ်ဒီဝင်လင်းနဲ့ဥပမာသာရကဟတ်သွားတာပေါ့အနာသပင်တထေးကြီးရဲ့သာဆိုးနေလို့ငွေတစ်အပြည့်အသက်ပြ1000ပေးပြီးတော့ဘုရားကြောင်းသွားခိုင်းတယ်နောက်2000ပေးသွားခိုင်းတယ်ဘုရားတရားကိုနာခဲ့ငါ့ကိုပြန်ပြောပြဆိုတော့တေးချာချာသွားနာတော့သူကျွတ်တန်းဝင်သွားလို့အဲ့ဒီနေရာမှာလည်းဒီကြင့်တဲ့အခါမှာကျွတ်တန်းဝင်ပုံကိုဒီဝေဒနာတွေချုပ်တယ်အတုပတွေပေါ်ပြီးတော့မက်တီအစဉ်စဉ်ရပုံကိုဒီသတ္တပတိမက်ကနေပြီးတော့တရားကအနာဂံအထိကိုသူဟောသွားတယ်ဒီကလာကြီးအကြောင်းပြုပြီးတော့လေဒီကြင့်စဉ်ကိုဟောသွားအဲ့ဒီတော့ဒီနေရာမှာဘုံဘုံတို့ကလည်းဒီကလာကြီးကလည်းပုံပုံမေးတော့အဲ့တော့သာဓုခေါ်တော့ဘုံဘုံလေးသလားဒီကလာကြီးကိုရှ िख ိုးရတယ်ဘောဦးလေးကကျွန်တော်ပြစမ်းမှာဦးလေးဗမာနဲ့6ယောက်ကဟာကျွန်တော်9ယောက်ကသာဂိတအတူဒီလိုဆိုသူချင်းက9ခွဲမှဖြစ်ဘုံဘုံတို့အတူတူလူရင်းနဲ့လေသာတော့ရင်ဘုံဘုံတို့လိုက်တာပဲမမရှိဘူးဒီတရားတခါလိုက်ပြီးတော့သူနဲ့ပဲကျင့်တာပေါ့အဲ့ဒီတော့ဘုံဘုံကအဲ့ဒီမန်နော်ကိုရှေ့ဒီတခါတိုင်း4နာရီစကားမှပြီးတော့ပြန်ညပြန်တဲ့အခါကျတော့အိမ်ပြန်ရောက်ပြီးတော့နေပထမနေ့နေတယ်ရုံးက9ရက်ကြာနေတယ်ဘုံဘုံတို့ခွင့်ယူတာတခါတိုင်း4နာရီကဘာဖြစ်မှမသိဘူးလေဒါကိုကြိုတင်ပြီးတော့15ရက်ကိုခွင့်ယူတာအဲ့ဒီတော့4-5ရက်ကြာတော့ဘုံဘုံအဲ့မှာ2ရက်လောက်လည်းပြီးရောဘုံဘုံပလက်လှမ်းနေတာပါလှမ်းပြီးတော့နေတယ်ပလက်လှမ်းပြီးတော့ငါကျင့်လိုက်တာ24 25 26 29 28 29 6နှစ်တောင်ငါရှိပါပြီလားဆရာတော်ကြီးကလည်းဟောတယ်အတုပဟောတယ်ငါမမြင်ဘူးအယိုးစုလေးတော့မြင်ခဲ့ဘူးတယ်ဒါပေမဲ့ဘယ်ချိန်ပျောက်သွားတယ်မသိဘူးသူကအယိုးစုလေးတော့မြင်ခဲ့တယ်ဘယ်ချိန်ပျောက်သွားလဲမသိဘူးတခါဖယားကလည်းယုံနံဟောတယ်ယုံနံလည်းငါမမြင်ဒီလောက်ငါကျင့်ရသားနဲ့
ငါတရားရမှာမဟုတ်တော့ပါဘူးလို့ကိုဝင်းနေသွားတာစိတ်ကလေးရလေဘာလို့ဝင်းနေတယ်လဲဆိုတော့ဟောဒီရုပ်တုံးကြီးမှလေဝင်းနေစရာမရှိတော့ဘူးဝင်းနေသွားလို့တခါလေဆင်းသွားလိုက်တာပုံကြည့်နေပလက်လန်အိမ်ဟာချစ်ချုပ်ကိုတခါလည်းကိုဝင်းနေစရာမရှိတော့ဘူးသွားပြီးတော့ဒီဟာရရဝုထုလိုရောက်တော့ထင်းနေဆိုကြတော့လောကကြီးပွန့်တော့သွားအကုန်လုံးလေဒလဟာကြီးမြင်ရတယ်အစီတာမရှိဘူးလောကကြီးကလေဟင်းနေမြင်ကြီးဟာအောက်မှာလည်းခုနကမနက်ကတော့ပြောအောက်မှာလည်းယုံနန်းနေဘုံနေအစစ်စစ်နေတယ်ဒီမှာလည်းယုံနန်းနေဟုတ်ပေါ့ဒါလူတွေပါလို့ကြည့်ယုံနန်းပဲအပေါ်မှာလည်းအထက်တွေနဲ့ယုံနန်းနေမသိဘူးဟာယုံနန်းနေပြီပါပဲလားဘယ်လိုပြက်တာလဲအဲ့ဒါနော်မျက်စိဖွင့်ထားတာအကုန်မြင်တယ်ဟိုခုနကတော့ကိုယ့်ကိုလက်ချိုးပြီးတော့ပြောရင်လည်းတိုင်းဆိုချပြီးတော့ဒီမျက်စိကမန္တအမြင်မန္တမျက်စိလူရဲ့အသိပေါ့ဟိုကညံနဲ့ပေါက်ထွက်သွားလိုက်တာဒါဘာလဲဆိုတော့အခုရှူတဲ့တကူတွေတောင်းရှူကြပါတကယ်သူများပြောလူပြောလည်းမှတ်ပြီးတော့မယူထားနဲ့ဒီတရားတယ်ကိုယ်တိုင်သိမှရေတင်းနဲ့ဟောရတယ်လေရေတင်းနဲ့ပြောရတယ်ရေတင်းနဲ့ဟောရတယ်မေးချင်တာမေးဖြေလို့ရတယ်ဘုံဘုံတော့ဒါပါကိုယ်တိုင်သိလာတဲ့ကိစ္စမဟုတ်တော့အဲ့ဒီတော့ဒလဟာကြီးဖြစ်သွားတယ်အကုန်လုံးကြည့်ယုံနန်းကြီးပဲအဲ့ဒီတော့ဘုံဘုံအိမ်အောင်ကြနေပြီခလေးတယောက်တော့ရတယ်အဲ့ဒီတော့ဒကမရှိတယ်ဘေးနားမှာထားရင်းနဲ့အဝတ်ချုပ်သူကြည့်လေယုံနာဟုတ်ပုံငါဒါမှမိမပါကြည့်နေမဟုတ်ဘူးပါဇက်ကပြောတာတကယ်မြင်တာယုံနာအပြောနဲ့လွှဲနေတာမိမကိုမဟုတ်ဘူးဒါယုံနာပဲတွေ့တယ်ဒါနဲ့အိမ်ရှိမှာခွေးလေးတွေကြည့်တယ်ဟုတ်ပုံငါအရင်ကဒါခွေးပါဘယ်နဲ့ကြောင့်ယုံနာပြည့်မြင်တာယုံနာနော်ခွေးလို့ပြောတာအပြောတာတကယ်ခွေးမရှိဘူးယုံနာပဲရှိတယ်ကိုအော်နေတယ်လေရှောက်ကြည့်လိုက်တာ3ရက်တိတိဘုံဘုံယုံနာနေရတတိုင်းတပြေရောက်နေသလိုပဲစိုက်ကားသမားတွေကြည့်လဲမမြင်ဘူးယုံနာပဲကြက်တွေဘယ်လေးကြက်ရှိလာကြည့်လဲယုံနာပဲကိုခလေးလေးကြည့်တယ်ငါသားပါဒါဆိုလည်းမဟုတ်ဘူးယုံနာပဲအကုန်လုံးယုံနာနေမြင်တာပေါ့ဗျာမြင်လဲပြီးရော3ရက်နေပြည့်မဲ့နေကြတော့အားလုံးလောကကြီးကြည့်ပြီးတော့ကြည့်လဲပြီးရောစီကျွဲပြောက်နေမသိဘူးအားလုံးလည်းကြည့်ပြီးကြည့်စရာမရှိတော့သူကိုပြန်ကြည့်ဟာငါလည်းယုံနာမှလည်းသိတယ်ကြည်စားအပြင်မှာကြည့်ပြီးတော့ဆုံးမှကိုပြန်ရောက်တယ်ဒါကလူတွေကအာယုန်တွေကအပြင်မှာပဲနေကြအပြင်ကအာယုန်တွေကိုကုံတော့မှကြည့်စရာမရှိတော့ကိုပြန်ရောက်လာငါလည်းယုံနာမှလား3ရက်ကြာမှဘုံဘုံသိ